ကျွန်တော်တို့ရဲ့စက်သိန်းပေါင်းထောင်ကကစားမဲစီစဉ်မှာကတ်ထုတ်နိုင်မှုနှစ်သက်ရဒူးမတ်စတူဂိုဘူးကိုဝယ်ပြီးစံနှုန်းလက်ဆောင်ရောက်လိုက်ပါစံနှုန်းပေါ်ကူပွန်နံပါတ်နဲ့ကိုရေးချက်လက်ကိုဒူးဂိုမြန်မာမက်ဆေ့ချ်တို့ပေးပို့ပြီးစုစုကီးကားတဲ့နှစီပြင်အခြားစုရင်းများကိုအပတ်စဉ်ကတ်ထုတ်လိုက်ပါ